Steve Ben Finne Mizoma Shibare Hore Apakawa Anizoma Steve Ben Ha Finne Anizoma Shime Anizoma Steve Ben Shime Star and Model International Agency ကမွေးထုတ်ပေးလိုက်တဲ့အလောက်မောင်နဲ့အလောက်မေရီဟာမြန်မာနိုင်ငံကိုစားပြုဖြစ် Miss Bikini International 2016 Miss World Peace 2016Miss Global Beauty Queen 2016, Manhattan International 2016, စတဲ့ပြိုင်ပွဲလေးခုကိုတွားရောက်ရှင်ပြိုင်ရမှာဖြစ်ပါတယ်။တွားရောက်ရှင်ပြိုင်မဲ့သူတွေဟာအရေးချင်းတဲ့ပြည်စုံသူတွေဖြစ်သလိုစီကံလက်လိုက်နာနိုင်သူတွေပါလို့ဂျွန်လင်ကဆိုပါတယ်။နိုင်ငံတကာအတွေ့အကြုံရဖို့အဓိကရည်ရွယ်ပြီးကုန်ကျစရိတ်တွေအကုန်ခံပြီးလွှတ်လိုက်တာလို့ဆိုပါတယ်။ဟုတ်လို့ trainer ဆိုတော့တို့ရ agency မှာအလုပ်လုပ်နေကြတော့ကျွန်တော်စီးတွေပေါင်းနေတယ်ကျွန်တော်ဖြစ်ချင်တာတွေတို့ရရှားတာပြတာပြလို့ဆိုတော့ဆက်ရရအဆင်ပြေပါငွေချေးရကတို့ဆီကကျွန်တော်တပြားမှမယူထားပါဘူးတို့ကိုကျွန်တော်ဆီကသက်ဆိုင်ရာခင်မင်နဲ့ရင်းနှီးတဲ့ designer တွေလူမင်းဆိုးတို့ပြေဆိုးအောင်တို့အဲ့မှာ designer ရတူတို့တို့သက်ဆိုင်တဲ့ designer တွေနဲ့ကျွန်တော်ပေါင်းပြီးတော့ပေါ့နော်တို့ကအင်းချုပ်ပေးတယ်ကျွန်တော်ကနေပုံကြားစိတ်တွေလေးမြန်လက်မှတ်တွေရှိမယ်နော်လေးမြန်နံပါတ်တွေရှိမယ်ဘယ်လိုခေါ်မလဲ visa တွေလျှောက်တဲ့ခါတွေရှိမယ်တွားလာတဲ့ခါမှာမုတ်ဖိုးတွေထည့်ပေးတာတွေရှိတယ်အဲ့မျိုးတွေကျွန်တော်အကုန်ကံကူလို့လွှတ်လိုက်တာနိုင်ငံတကာအတွေ့အကြုံရဖို့အတွက်ကျွန်တော်လွှတ်လိုက်တာ2019 January မှာကျင်းပမယ် Miss World Peace 2016ပြိုင်ပွဲက Hong Kong မှာကျင်းပမှာဖြစ်ပြီး Miss Bikini International 2016ပြိုင်ပွဲကတော့ရှန်ဟိုင်းမှာကျင်းပသွားမှာဖြစ်ပါတယ်အလမဲ့ဆူလက်လက်နိုင်တဲ့လီလီကျော်ခိုင်တို့ကတော့သူတို့ရဲ့ပြိုင်ပွဲအတွက်လက်ရှိကြိုတင်ပြင်ဆင်မှုတွေကိုခုလိုပြောပြခဲ့ပါတယ်ညီမဘာဖြစ်နေလားဆိုရင်ညီမကွာဆိုင်ချင်းလေးပေါ့နော်ချင်းတော့တခြား training တခြား trainer ပေါ့နော်3-4နာရီလောက်တခြား training ဖြစ်တယ်ဘာလို့ရှင်ပေါ့နော်အသားရည်အားစဟိုတကူတော့သူကတော့တော့တကူလုံးပြရမယ်ဆိုတော့ပေါ့နော်အသားရည်အားစညီမတခြား training ပေါ့နော်အပထမဆုံးအချိန်မှာဒါနိုင်ငံကပြိုင်တာရောပြီးတော့ဒီ miss ပြိုင်ပွဲဆိုရယ် miss ဆိုရယ်အဲကောင်းစင်အောင်မှညီမပြိုင်တာရောဒါပထမအဦးဆုံးအချိန်မှာပြိုင်ပွဲနေတယ်ပေါ့နော်အဲအရန်ကိုစိတ်လှုပ်ရှားကိုကောင်းပါတယ်အရန်လည်းညီမဝမ်းတာပါတယ်ခုညီမတကယ်လည်းကျေးဇူးပါမယ်လို့သူ့မှာပြင်ဆင်စရာတွေအများကြီးရှိပေမဲ့အခုသူပြင်ဆင်နေတာကတော့ခန္ဓာကိုယ်ရဲ့အထွေထွေဘဟုသုတရဲ့ကိုပြင်ဆင်ထားသလိုနိုင်ငံသားမှာဘလို့နေထိုင်ရမယ်စီကံရှိရှိဘလို့နေရမလဲဆိုတာတွေလေ့လာထားပါတယ်လို့အလှမောင်မိုးသူရကဆိုပါတယ်ဟောပထမဆုံးအနေနဲ့ဆိုတော့ကျွန်တော်ပြင်ဆင်ရမယ့်ဟာရအများကြီးပါတော့အကြီးကတော့ကျွန်တော်ခန္ဓာကိုယ်ရဲ့ပြီးတော့ရှင်ကျွန်တော် channel knowledge ပေါ့နော်ဟိုပြဟုသုတအများတော့ဟောအလှလေ့လာပါပြီးကျွန်တော်ဟိုမှာဒီမဟန့် page မှာပေါ့ကျွန်တော်ဝင်ရောက်လေ့လာပြီးဟိုမှာဘလို့နေထိုင်ရမယ်ဘလို့သွားရမယ်ဘလို့စီးနေကဲနေနေဘလို့ရှင်ရမယ်အလှအများကြီးလေ့လာဖြစ်ပါတယ်ဟုတ်ဟုတ်Miss Global Beauty Queen မြန်မာ2016အနေနဲ့ကိုရီးယားနိုင်ငံမှာတွားရောက်ရှင်ပြိုင်မဲ့နီနီမင်းသူကတော့ online ကနေပြီး official voting ပေးလို့ရကြောင်းပြောပါတယ်ဟုတ်နီနီအခုတက်ပြိုင်မယ့်ပွဲက Miss Global Beauty Queen ပေါ့နော်2016ပွဲမှာ official voting ပါဖြစ်တဲ့အတွက်ကြောင့်ပေါ့နော်ပြည်သက်ကြီးအကုန်လုံးပဲပေါ့နော်မြန်မာဦးလို့ official voting မှာလည်းပေါ့နော် like လုပ်ပြီးရောပေါ့နော်နီနီကိုအားပေးကြပါအောင်လို့ပြောချင်ပါတယ်ရှင်